ဖေဖော်ဝါရီလ7ရက်မှာကျရောက်တဲ့မြမလွတ်လပ်ရေးပိတုကအမျိုးသားခေါင်းဆောင်ဗိုလ်ချုပ်အောင်ဆန်းရဲ့ငွေရစာတေးအကွေတိုင်းဒေသကြီးနမောက်မြို့မှာတက်မတော်အာနာသိမ်းမှုကိုစန်းကျင်မှုဆန္ဒပြမှုမှာအင်အားသိန်းချီပါဝင်ဆန္ဒထုတ်ဖော်ခဲ့ကြသလိုတရချောင်းနှင်းမြို့မွန်းနေထိမ့်မက်ကပြရွှတ်ပွဲကိုလည်းနမောက်မြို့ဗိုလ်ချုပ်ကြီးရုပ်ကွင်းမှာကျင်းပခဲ့ပါတယ် တမရုံမှာအနာသိမှုကိုအလိုမရှိကြောင်းစနာပြသူပေါင်းတိမ့်နေချေရှိကြပါရဲ့စနာပြသူတွေဟာနှမမျိုးပေါ်မှသာမကနှမမျိုးနဲ့မြွသိက်မျိုးနဲ့အတွင်ရှိခြေရွာများအထိပေါဝင်ခဲ့ကြောင်းစနာပြသူများနဲ့ကြပြရွပွင့်လာရောက်ကြသူအားပေပြုတ်နှင့်နံပြအပေါင်းဝင်ရေတန်းအချိုရည်ပူးများနဲ့အခြားစားတတ်ဖွယ်ရာများလူထမ်းသူများလေးမျက်ပြခဲ့ကြပါရဲ့ကြပြရွပွဲမှာဒုတိယအကြိမ်မြောက်နှမကြပြစုအဖြစ်ကြပြစီရမိုးစုရဲ့ ဗမော်တင်အောင်နှစ်များကပြားကိုစူပေးအပ်ခဲ့တယ်လို့သိရပါတယ်။၂၀၂၀ခုနှစ်မှာစာ၍နှမကပြားစူပေးပွဲကိုစတင်ကျင်းပခဲ့ပြီးယခုနှစ်မှာဒုတိယအကြိမ်မြောက်ဖြစ်၂၀၂၀ခုနှစ်စက်တင်ဘာလကရွှေရှင်တေးကပြားမဂဇင်းမှာဖော်ပြပါရှိခဲ့တဲ့ကပြားဆရာမိုးစိုးရဲ့ဗမော်တင်အောင်နှစ်များကပြားကိုရွေးချယ်ပေးရခဲ့လို့သိရပါတယ်။နှမမြို့မစာရေးဆရာဦးမျိုးမကွေကဗိုလ်ချုပ်မွေးနေ့ပြုလုပ်မှုနှင့်ပတ်သက်ပြီးအခုလိုပဲပြောပါရတယ်။ဗိုလ်ချုပ် မွေးနေ့တရားနဲ့6နှစ်ပြည့်မှာညီရစ်အခက်အခဲအကျက်တွေဖြစ်ဖြစ်ဒီဖြောပြေးရည်တွေရောဘုကျွန်းမွေးနေ့နဲ့ပတ်သက်တဲ့ဆုရှာဆောင်ရွက်မှုတွေအကုန်ညီပြင်းမှာပဲညီဝိုင်းအနေနဲ့က བྱ ာဆရာတွေရောက བྱ ာလူป่วยတွေရောတန်ချက်တွေရောတော့ဖြောပြေးမှုတွေရောဆောင်ရွက်နိုင်နေဆိုတဲ့အကြောင်း2015ခုနှစ်ကဘုကျွန်းအောင်ဆန်းမွေးနေ့နှစ်တရာပြည့်အထိမ့်မတ်ပွဲကိုကျင်းပခဲ့ပြီးတဲ့နောက်မှာဖေဖော်ဝါရီ7ရက်နေ့တိုင်းဆက်လက်ကျင်းပလာခဲ့တာဖြစ်ပါတယ်